အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ Solana address တွေကိုအာခံပေါ်မှာစစ်လို့ရနေတဲ့သတင်းနဲ့အတူ WallStreet ဂျာနယ်ကောင်းမှုနဲ့ဈေးထိုးကျခဲ့တဲ့ USDT drama ညသတင်းကိုတင်ဆက်ပေးသွားခြင်းပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခူးဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Solana address တွေကိုအာခံပေါ်မှာစစ်လို့ရနေတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။ အာခံ Intelligent Platform ပေါ်မှာ Solana data တွေလည်းစစ်လို့ရနိုင်ပါပြီ။အရင်က EVM နဲ့ Tron address တွေကိုပဲစစ်လို့ရခဲ့ပေမဲ့အခုတော့ Solana address တွေကိုပါစစ်လို့ရနိုင်ပါပြီ။ဒါအပြင် Solana network ပေါ်က Myan trader တွေရဲ့ address တွေကိုပါခြေရာခံလို့ရနိုင်ပြီဖြစ်တယ်လို့ Solana Whale တွေရဲ့အရွှေအပြောင်းတွေကိုပါအာခံပေါ်မှာပြည့်ပြည့်စုံစုံကြည့်လို့ရနိုင်တော့ပါပါ။အာခံကသူတို့ကိုယ်ပိုင် exchange တစ်ခုထောင်မှုအတွက်ကိုလည်း Dominican Republic နိုင်ငံအခြေစိုက် license ယူထားပြီးဖြစ်တယ်လို့မကြာခင်မှာ exchange launch တဲ့သတင်းတွေလည်းတွေ့လာရနိုင်ပါတယ်။လောလောဆယ်မှာအာခံက blockchain ဆိုတော့သဘောမျိုးလဲပတ်နေပြီး hacker တွေ scammer တွေရဲ့ငွေအရွှေအပြောင်းတွေဝေးတွေရဲ့ငွေအသွင်းထုတ်တွေကိုခြေရာခံလို့ရတဲ့နေရာမှာအတော်လေးအသုံးဝင်တဲ့ platform တစ်ခုအဖြစ်ရှိနေပါတယ်။ဆက်လက်ပြီးတော့ WallStreet ဂျာနယ်ကောင်းမှုနဲ့ဈေးတိုးချခဲ့တဲ့ USDT drama ညသတင်းကိုတင်ဆက်ပေးကြပါမယ်။မနေ့ကညကြီးမိုးချုံမှာ WallStreet ဂျာနယ်ကတင်လိုက်တဲ့သတင်းတစ်ပုဒ်ကြောင့်market ကြီးကြပြောင်းကြပြန်ဖြစ်သွားခဲ့ပါသေးတယ်။ USDT ထုတ်တဲ့ Data Company ကို US အစိုးရကစုံစမ်းစစ်ဆေးနေတယ်လို့နှိစက်ရသတင်းအရင်းမြစ်တွေကိုကိုကတင်ပြလိုက်တဲ့ WallStreet ဂျာနယ်ရဲ့သတင်းက community ကြားမှာစိုးရိမ်မှုတွေမြင့်တက်စေခဲ့ပါတယ်။ Data Company ထုတ်တဲ့ stablecoin တစ်ခုဖြစ်တဲ့ USDT ကတရားမဝင်ကိစ္စရပ်တွေမှာအသုံးပြုခံနေရတယ်လို့ငွေကြေးကဝါချမှုတွေမှာလည်းအသုံးပြုခံနေရတာကြောင့် US အစိုးရဘက်ကနေစုံစမ်းစစ်ဆေးနေတာဖြစ်ပြီးဒီစုံစမ်းစစ်ဆေးမှုတွေကလည်းနည်းနည်းချီကိုကြာမြင့်ခဲ့ပြီးဖြစ်ကြောင်းဆိုထားခဲ့တာပါ။ဒါအပြင် US အစိုးရက session ချထားတဲ့လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေကလည်း USDT ကိုအသုံးပြုမှုများနေတာကြောင့်Data ကိုလည်းပိတ်ပင်တားဆီးမှုတွေလုပ်သွားမယ့်အကြောင်းမှာထည့်သွင်းပေါ်ပြခဲ့ပါသေးတယ်။ဒါပေမဲ့ Data CEO Paulo Antonio ကတော့ဒီသတင်းကမမှန်ကန်ကြောင်းနဲ့ US အစိုးရက Data Company ကိုစုံစမ်းစစ်ဆေးနေတာမျိုးလုံးဝမရှိကြောင်းတုံ့ပြန်ခဲ့ပါတယ်။ဒီသတင်းကြောင့် crypto တွေဈေးထိုးကျခဲ့ပြီးနောက်သတင်းမှာဖြစ်ကြောင်းသိကြပြီးတဲ့နောက်မှာတော့ပုံမှန်ဈေးနေပါလောက်ကိုပြန်တက်လာနိုင်ခဲ့ပါတယ်။ US အစိုးရက Data Company ကိုအကြမ်းဖက်အားပေးမှုတွေငွေကြေးကဝါချမှုတွေနဲ့စုံစမ်းစစ်ဆေးနိုင်ကြောင်းတင်ပြချက်တွေကမကြာခဏထွက်ပေါ်လာလေ့ရှိပြီးဒီကိစ္စတွေကြောင့် USDT က 1USD နဲ့တန်ဖိုးညီထားရာကနေပြုတ်ကျသွားတော့မလားဆိုတဲ့အကြောင်းတရားလွှမ်းမိုးပြီးတော့ USDT ကနေတခြား stablecoin တွေကိုပြောင်းလဲပြရတာမျိုးတွေလည်းမကြာခဏကြုံတွေ့ခဲ့ကြဘူးပေမဲ့အချိန်တန်ရင် USDTC ကိုပဲပြန်ပြောင်းကြတာကလည်းမယိုးနိုင်တဲ့အာသာတစ်ခုလိုဖြစ်နေပါပြီခင်ဗျာဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်မိတ်ဆွေတို့မှာ cryptocurrency ဝယ်ရလို့ Binance account တစ်ခုမရှိသေးဘူးဆိုရင် trade လုပ်တိုင်းမှာ fee discount ပြန်ရမယ့်အခုကိုအသုံးပြုပြီးတော့ account ဖွင့်နေပါတယ်နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ